ba re main tha sabe kaw ba re sabe thu ra tong long long paw thu nai ba re malaysia tin o main tan tu yes malaysia tu paw thu nai ba re စားပဲထွန်းပါပရှာဆေမနမနမပ
ဒီ23ရက်တော့ပိန်သွားတယ်နော်ဒီ23နောက်ထိုင်းတော့ရေတော့ပိန်သွားတယ်လေနင်းနဲ့စားပစ်ထူတာအားပါလာတယ်အတန်တော်လေးကကြားတယ် အချိန်မနဲ့ငယ်မှလည်းတင်ပါပဲ ပါတယ်။မြန်မာစနမ15မှတ်ပါမြန်မာစားပစ်ထိုးရမှာပါဒီတကြောမှာစားပစ်ပေါက်ထားမယ်ဆိုရင်တော့ဖြင့်ချင်းနေကောင်းလာပါပြီ။အေးဘရိုကင်ပြီးသွားပါတယ်ရှင်းနေဘရိုကင်ပြီးပါတယ်ကောင်းပါတယ်။ မှာ13မှတ်ကလေးရှား15မှတ်ပါ။ကောင်းပါတယ်တူကြီးရဲ့ဝေးတဲ့ဟာကို ကိုရမယ်ဝေးရောတူကြီးကဝေးอยู่ကော မလေးရှား19မှတ်ပါမလေးရှားစားပစ်ထိုးရမှာပါ
မလေးရှား16မတ်မြန်မာ23မတ်ပါကိုရီးယားရဲ့ကောင်းတယ်ကြာပါလေမာစလေးမတ်မလေးရှား19မှာပါမြန်မာစာပြထိုးရပါမယ်မင်းတန့်စာပြပေါက်သွားပါတယ်ကောင်းပါတယ်မင်းတန稍微高嘛的马来西亚那些那么是超的马来西亚稍微土吧ပထမပွဲငယ်ပြီးဆုံးသွားပါပြီပထမပွဲငယ်မှာမလေးရှားက21မှတ်မြန်မာ16မှတ်နဲ့ပထမပွဲငယ်ပြီးဆုံးသွားပါပြီဒုတိယအကြွဲပထမပွဲငယ်ပါပထမအကြွဲမှာမြန်မာအသင်းကရှုံးနိမ့်ထားပါတယ်ဒါဒုတိယအကြွဲပထမပွဲငယ်ပါမလေးရှားတမတ်မမအမှတ်မရသေးပါဘူးဟုတ်တယ်ကိုရင်2ယောက်တွဲပြိုင်မှာမပါပါဘူးဒီ3ယောက်တွဲအတင်းလိုက်ကနောက်ဆုံးပြိုင်ပွဲပါဒုတိယအတွဲရဲ့ပွဲငယ်ဒုတိယပွဲပါပဲမြန်မာ2မှတ်မလေးရှား3မှတ်ပါမြန်မာစားပဲထိုးမှာပါမလေးရှားစားပဲထိုးမှာပါခွဲငယ်ကမလေးရှားနိုင်နားပါတယ်မြန်မာ2မှတ်မလေးရှား4မှတ်ပါမြန်မာစားပစ်ပါ
ကောင်းပါတယ်မင်းသက်စားဘက်ထူတာကောင်းပါတယ်ဒီရောက်ကြီးလေးဒီရောက်ကြီးဖိုင်နေဆော့ပါလေသူတို့ PNL နဲ့ဆော့ပါမလေးမနေ့ပြန်ကောင်းပါတယ်ကြပါတယ်မင်းသက်စားဘက်ကောင်းပါတယ်ညာတိုင်းကိုထူထားတာမြမလေးမတ်မလေးရှားလေးမတ်ပါကောင်းပါတယ်စာပစ်ထိုးတာ3လုံးလုံးပေါင်ထိုးနိုင်ပါတယ်မလေးရှားအသင်းကိုဟုတ်ပါတယ်တတ်သားပါမင်းတန်တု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 မင်းတန်သူ yes မြန်မာ9မှတ်မလေးရှား9မှတ်ပါမလေးရှားစာပစ်တွေပြန်ပေါက်ပါတယ်ဟုတ်ပါတယ်မင်းတန်ကောင်းပါတယ်မလေးရှားလူအသင်းမျိုးစားပစ်၃လုံးစားတိုက်ပေါက်ဖို့ဆိုတာမလဲပါဘူးသူပေါက်အောင်ထိုးနိုင်ပါတယ်မလေးရှားလည်းစားပစ်၃လုံးလုံးပြန်ပေါက်အောင်ထိုးသွားပါတယ်ဒီကွေးကတော့စားပစ်ကတော့သူထိုးကိုထိုးပါပဲမြမ9မှတ်မလေးရှား10မှတ်ပါမြမစားပစ်ပါမိလိုက်အာမိရမလေးရှား9မှတ်မြမ9မှတ်ပါကောင်းပါတယ်မင်းတန့်ပုတ်ချင်းလစ်ပြာရဲ့အရှိကိုဖုတ်သွားတာကောင်းပါတယ်မြန်မာ6မှတ်မလေးရှား9မှတ်ပါမြန်မာအမှတ်ရပါတယ်မြန်မာ9မှတ်၄ရှား9မှတ်ပါ၄ရှားစားပစ်ပါအမီးလက်ပြကြည့်ရလားအမီမလေးရှားစားပစ်ပေါက်သွားပါတယ်မလေးရှား10မှတ်မြန်မာ9မှတ်ပါမလေးရှားစားပစ်ပါမြန်မာ9မှတ်လေးရှား17မှတ်ပါမြန်မာစားပစ်ထိုးပါမယ်ကတိနေဝင9မှတ်မလေးရှား14မှတ်ပါမလေးရှားစားပစ်ထိုးပါမယ်
ချင်းလုံးနေရနော် speed တွေပါကြတော့ဟုတ်ဟုတ်ပါတယ်ညီမ7မလေးရှား14မှာပါညီမစားပဲထိုးပါမယ်ဒီတကြောစားပဲပေါက်ရင်တော့သူတင်ကိုတင်နဲ့ကြီးလို့ကောင်းပါတယ်ဒုတိယအထွေရဲ့ဒါဒုတိယပွဲငယ်ပါလေးရှာ16မှာမြန်မာ10မှာပါတရားမလူရတော့ပါဘူးဗျာနမခွန်ဟာရှိန်လေးပါရှိန်လေးပါနမခွန်ဟာမလေးရှားနိုင်တာပါမလေးရှားဒုတိယပထမတွဲမှာနိုင်တာပါလေအမှတ်ကတော့မလေးရှား18မှတ်မြန်မာ17မှတ်ပါနံပါတ်9ရှိန်လေးအစနံပါတ်9ဖိန်ချင်းချန်းအစားထိုးဝင်ရောက်ကစားပါမယ်မလေးရှားစားပစ်ပါပထမအတွဲကလည်းမလေးရှားပဲနိုင်သားပါတယ်မလေးရှား19မှတ်မြန်မာ17မှတ်ပါမြန်မာစားပဲပေါက်သွားပါလေမြန်မာ12မှတ်မလေးရှား19မှတ်ပါလေးရှားမှတ်20မြန်မာ12မှတ်ပါ20မှတ်12မှတ်နဲ့မလေးရှားအသင်းအနိုင်ရရှိသွားပါတယ်ပိုက်ကြော်ချင်း36ကြိမ်မြောက် Kings Cup ပြိုင်ပွဲမှာပြိုင်ပွဲစဉ်အားလုံးပြီးဆုံးသွားပါပြီမြန်မာအသင်းရဲ့ပြိုင်ပွဲအားလုံးပြီးဆုံးသွားပါပြီဟုတ်ဒီရှိမှဖြစ်နေတာမလို့လေ့ကျင့်ရကဲကြည့်ရှုပေးတဲ့တယောက်စီတိုင်းကိုကျေးဇူးတင်ပါတယ်